ဟာပါညီမတို့ရဲ့ 2 plot season မှာကျော်သွားတယ်။မအရော season 22 skip ပါ။ဒီဘက်ရဲ့ 2 plot ကပြုလုပ်ထားတဲ့ question and answer cooperating program လေးကိုစတင်ပြီးတော့မိတ်ဆက်ပေးပါမယ်။ဒီဘက်ရဲ့ question and answer cooperating season မှာပါဝင်သူကတော့ကိုကျော်ထက်စီနဲ့မန်နေဂျာကပါတယ်ရှင်။မင်္ဂလာပါ။မင်္ဂလာပါ။ဟုတ်မင်္ဂလာပါ။ကိုနေမ။ဟုတ်မင်္ဂလာပါ။ Okay ပါ။ဒီမှာအခု question and answer cooperating program ရဲ့အကြောင်း senior citizen တွေကအရင်ရှင်းပြပေးပါမယ်နော် question and answer cooperating program လေးမှာဆိုလို့ရှိရင်ဒီ Facebook ပေါ်မှာပေါ့နော်ကျွန်တော်တို့ဒီအစီအစဉ်ကိုမရိုက်ခင်မှာအခုတို့မတို့အတွက် page တည်းရေးရှာနေလို့မေးခွန်းလေးတွေမတို့မေးထားတာရှိပါတယ်အဲ့မှာဆိုလို့ရှိရင်မေးခွန်းအခု20ပေါ့နော်အကောက်ပိုင်ရှင်အယောက်20ရှိရမေးခွန်းအခု20ကိုဖြည့်ပေးရမှာဖြစ်ပါတယ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ကစာရင်းမေးခွန်းလေးစာပေးပါမယ်အဲ့တော့မနက်စားပြန်မလို့ကိုကျုံရဲ့ဖိအချက်တွေကိုအမချစ်မိသွားတာလည်းဖြစ်ပြီးပါတဲ့အဲ့လိုအချက်နဲ့အလက်နဲ့တော့မရှိဘူးပေါ့နော်အဲဒီရေလေးရင်းပြီးတော့အဲခုမှဆိုတော့ဖိကြောက်ဘူးအဲ့တော့ဟိုဘယ်လိုလဲသူကအရင်ကယူဆိုင်တယ်အဲ့အဲ့လားအဲ့လိုပြောရအောင်အဲ့လိုကိုမကူပေါ့နော်အဲ့အဲ့တော့လို့ပြောရအောင်အဲ့တော့အဲ့တော့အကူမကူရင်းအမြင်ကူးဆိုင်တယ်အမြင်ပုံနေဆက်တယ်အဲ့လိုလိုဒီမိမအမြင်ရှိပြီးဟိတ်ချက်ဖြစ်ပြန်ဒီခါကြောက်တာကိုကျော်ကြီးမိသားအောင်နော်မနက်ကစားဦးတဲ့ကိုကျော်ကပေါ့နော်မမကိုခဲဘလောက်အချိန်ကြာကြာလိုက်ခဲ့ရလဲတဲ့မမကဘယ်လိုမျိုးအဖြစ်ပြန်ပေးခဲ့တယ်လဲဟုတ်အဲ3နှစ်ကျော်ပဲလိုက်ရတာဟုတ်အဲအဲ့တော့သူကစိတ်ကလေးလေးရှိတာပေါ့နော်အဲအဲ့ကြာရောမနေရောက်လိုက်ရတာစိတ်ကောင်းရင်းနဲ့ဘယ်သူကစချော်လဲအမောက်ဖြစ်ရမှာဟုတ်ကဲ့ဘာလဲချော်ရောအမြဲစချော်ရတယ်ဘယ်လိုလဲဆိုတော့သူစိတ်ကောင်းရင်းဖုန်းလုံးဆက်တော့ဆက်တော့လည်းပြောတော့ကောစိတ်ဘူးလားတော့ဘောကပြန်ပြီးစချော်ရတယ်အင်ဂျိုယုံရတော့ဘာလို့လဲဘာအတန်မှမာကြီးကဘာလို့လဲအဲဒီကောပြန်ချော်အာဒီခါကျတော့ဒါကိုချုံဖို့ဆိုမိတာပေါ့နော်။ရန်ဖြစ်ရင်တဲ့အစင်ပြောင်ချော့တဲ့နေနဲ့လေးပြောပြပါဦးချော့တဲ့။ရီးသားတက်တန်းရောဘယ်လောက်ရှိပြီလဲ။ဘယ်လောက်ကြာရင်အိမ်အောင်ပြည့်မယ်လို့စဉ်းစားပါလဲ။ဟုတ်ရီးသားတက်တန်းတော့9နှစ်နဲ့8လရှိပြီ။အဲအိမ်အောင်ဘယ်လောက်ပြည့်လဲဆိုတော့ကောင်းဝင်ရငယ်ပါသေးတယ်။ဘာသက်ရှိတယ်ဆိုတော့စိတ်ကောက်ရင်တော့ဘယ်လိုချော့လဲဆိုစိတ်ကောက်ရင်ဟိုတော့တော့မချော့ပြည့်ဘူးဟိုနည်းနည်းကြာမှချော့တာချက်ချင်းမချော့ဘူးချက်ချင်းမချော့ဘူးအဲ့ဒါကိုပူလဲတွေးအီပါတယ်ဟိုသူစိတ်ကောက်တဲ့အောင်လဲသူမိမိပါအဲ့အဲ့ပူစီချော့တာမျိုးစမ်းကြည့်ပူပန်ကတော့မင်းသားတာပါဟာပန်ကြီးဟာနော် free way ညလို့ရှိရင်တဲ့ Paris ကိုပဲတငယ်ချင်းတွေကိုပုံပြီးတော့လင်းလက်မှတ်ခါဆိုင်တွေခေါ်ပါမယ်ဆိုတော့ဒီကေပါလားဒါနှစ်ယောက်စလုံးမင်းသားပါအဲတကယ်ပါအဲ့ဒါတော့ဟိုကိုရှိမဲ့စပွန်ဆာပြီးမဲ့ပြောတာလေအရင်ကြီးသားတွေကြားထဲမှာအကြံလုံးတွေ့ပြီလားဘယ်နည်းဖြစ်ပါလဲနည်းနည်းဟုတ်လားနည်းနည်းမပြည့်ဘူးเนาะအဲအကြံလုံးဒါအခုပေါ့เนาะနောက်တော့ခုနောက်ခက်တယ်တွေ့မယ်ဘလိုမျိုးပေါ့เนาะအမတော့နောက်ကိုခုခဲ့တယ်ဒီဘလိုတိချစ်တယ်ပြောပြပါလားနောက်ကိုချစ်တာတော့အများကြီးပါတယ်အဲဘလိုနောက်ကိုခဲ့တယ်အစောကနေကောင်းကိုတော့အောက်လမ်းတွေတော့အထက်လမ်းတွေတော့အဲလိုတော့တက်တော့ကိုကန်ရတယ်ပုံလိုက်ကိုကြောင့်လည်းသိပါကာလာပြီမနက်ကစားဘယ်နေရာမှာစပြပြီးတော့ propose ကိုပြုလုပ်ခဲ့ရပါလေ။အန်တူကပထမဆုံးပြုတာ6000ကိုပြုခဲ့ရဘူး။အင်းရနဲ့တောင်းဖနက်ချွန်ကြတာလေ။အဲ step ကြညာ6000လေးပါတယ်။နောက်ပြီးတော့အဲ fashion show တခုမှာကြောက်ငယ်ကြီးလာလာပြီးလာနောက်ဆက်လာသူက။အမကောင်မလေးငယ်ငယ်လေးရောနော်။ခါခါတူလေးနဲ့ပမာရတယ်။ဟုတ်လေ။ဘိုင်ဘော်လေးမောင်တူလေးနဲ့။ဒီဒီဒီအေးဝါ။အခုလည်းချစ်စရာကြီးပဲ။ဒါကလေအခုရဲ့မွေးနေ့အပြည့်စုံနေတဲ့အခုအမောက်ကလာဖြစ်ချက်လေးဟုတ်ကျွန်တော်ကအရန်ချော်တယ်သူဘာလို့ကြည့်လဲဆိုတော့ဘယ်လိုပြရလဲတော်တော်ကြည့်တယ်ပေါ့နော်မွေးနေ့ကတော့ကျွန်တော်3လပိုင်း10ရက်နေ့ခုနေ့က1998ဒါလေခုချော်တယ်အဲ့တော့ခုနကညီမတို့မောင်ကြီးမိလိုက်တဲ့မိကုန်းလေကိုကျော်ထွက်ဆွေးတဲ့မနန်းကိုမတိုက်မိကြီးစားပဏိယထားလို့ပါလေတဲ့နော်ရ
ရေးစားအတိလာဒီစားတော့အဲသိမ့်တော့ကို9ရောက်6ရောက်တော့ပဲဟုတ်နေပါလားဟုတ်ဒါကြတော့မနက်စာမိဟောင်းနော်မနက်စာဘိုးရဲ့ကိုချောထုတ်ဆေးရသူမကြိုက်တာလေလို့ပြီးတော့မနက်စာလေးဥပါလေတဲ့မရေတော့နိုင်အောင်ပါသူကလိုလိမ့်ပြီးရေလေလို့ပေါ်ရတယ်လေသူကပြန်ပြီးတော့စစ်ကောက်တယ်ဘယ်လိုလဲတော်တော်အန်ဒီရဲ့ကြုံလာလို့လူတွေကတက်ချီလေးကလာရသူကလိုကိုလိုဆိုလို့မျိုးပြီးဒါတော့ဘူးနော်မနက်စာမိဟောင်းပါကိုကျော်ဖြစ်စေစိတ်ကောင်းလို့ရှင်အမကဘယ်လိုချောရမှာလဲ။သူကမြင်းကောင်းရဲ့ဆိုလေ။ဘယ်လိုချောရလဲဆိုတော့သူ့ပဲပေါ့နော်။ဖုန်းလေးဆက်ပြီးတော့ဖုန်းလေး။ဟိုင်းငါပါ။ဖုန်းလေးလည်းပေါ့။ဘမလည်းပေါ့။ဒီနေ့ဘာလုပ်ရလဲ။စားပြီးပြီလား။အဲ့လိုလေးစား။သူကလည်းဖြည့်ရဲ့။ပြီးတော့အဲ့လိုပဲ။သူလည်းဒီတိုင်းပဲအဲ့ဒီရဖြစ်တဲ့ဟာကိုစမပြောတော့ပဲ။အဲ့ဒါကိုပဲမိလိုက်ကြ။အဲ့လိုပဲဗျာ။ကိုစီမိထားမှာเนาะကိုကျော်ကြီးအချင်းတွေကိုအရင်ကြိုက်ပါလေကိုကျော်ကြီးထောင်လေးကြိုက်တယ်ဒါပေမဲ့ကိုကျော်ကြီးအသားရည်နဲ့ဆက်ကြည့်မယ်ပါဘယ်လိုဒီချိန်ခဲ့တာပါလဲအဲမြန်ဘူးရှင်ပြီးတော့ကျွန်တော်ပေါ်ပါဘောဒါနောက်တော့မေဝန်ကလည်းဒါကိုကျော်ကြီးစီမိထားပါကိုကျော်ကြီးစီနေတဲ့မျက်နှာစူတာတွေ့သွားတဲ့အခါကျရင်အကိကစော်လေးတွေကိုတွေ့တဲ့အခါဘလို့ပုံစံမျိုးနဲ့နေပါတယ်ပေါ်တင်မင်းနေတာလားမသိအောင်နေတာလားအငြင်းဘူးတော့မဖြစ်ဘူးဟိုသူ့တော့အရင်ပြရတယ်ဟိုသူ့လည်းဥမာကြောင့်ပါကျန်တယ်ပြီးတော့အဲ့တော့သူ့ကိုပြလို့လည်းပေါ်ပါဘူးရောကြည့်ရတယ်ကွက်ရည်ကြည့်ဟာနော်မနန်ဟိုးတဲ့လှုပ်ခဲသမျှတော်ကီတွေထဲမှာရင်ခုန်ဆုံးတော်ကီ၃ခုလောက်ကိုပြပေးပါအဲ့ဟာလာပြောလို့ရတယ်မပြောလို့မရဘူးကြည့်တယ်တည့်တည့်ကြည့်တယ်ပြောလို့ရတယ်ပြောလို့ရတယ်โอเคဒါဆိုရင်ဒီတစ်ပတ်ရဲ့ question and answer coverage ကိုဖြေပေးတဲ့အတွက်ကိုနဲ့အမကိုကျေးဇူးပြုပါတယ်ဟုတ်ဟုတ်ကျေးဇူးပါတယ်ဒီတော့အခုဒီမနက်သူစာနဲ့ကိုကျော်ဖြစ်စီကိုမေးဖို့ဒီမေးပြီးမှာပေါ့နော်အခုနဲ့အမကနောက်တစ်ပတ်အတွက်စုံလေးရွေးကိုချိန်တဲ့ပုံပြရမှာဖြစ်ပါတယ်အဲ့တော့ဒီမိဖြစ်နေဆိုတာတကယ်လည်းဘယ်လိုမျိုးမျိုးတွေကိုနေတော့မယ်ဆိုတာကိုစောင့်ကြည့်ပြီးတော့အားပေးကြပါအောင်စီစီဝင်လို့ကြတဲ့ဆိုလို့ရှိရင် Mario page ကို like and follow လေးလုပ်ပေးပါချင်း Bye Bye